ဆရာကြီးကျွန်တော်ရက်ကော်ထဲမှာဂိုင်းတစ်ခုတောင်းကြရတယ်မသိချာသိချာရင်ဆရာကြီးဒါဆိုဒီကောင်ကဂိုင်းကိုအချိန်ပြီးဖြိုခွင်းနိုင်မှာရတယ်သူတို့ကလူငယ်အများကြီးဆရာကြီးဟဲ့လူငယ်အများကြီးပါရင်ငါမလူချင်းဘယ်တော့အင်အားများများခေါင်းဆောင်ဖြိုခွင်းနိုင်နိုင်ကွာဒါဆိုဘယ်နေ့စကြမလဲတရားဥပဒေနဲ့ညီဒီနေ့စမယ်ဟုတ်ကဲ့ဆရာကြီးညို့ဒီမစ်ရှင်ချိန်တွင်းမှာမင်းငါ့ကိုဆရာကြီးဖြိုးလို့မခေါ်နဲ့အဲ့ဆိုကျွန်တော်ကဘယ်လိုခေါ်ရမလဲဆရာစင်ကဆရာပေးတိုင်းနာမည်ရှိဆရာကြီးမှဆရာရှိသေးရဲ့ရှိတာပေါ့ငါစပိုင်တင်တာဆင်းလာအေဂျင့်တယောက်လေကွာမင်းရလေငါဆရာရဘူးလည်းမင်းသိလား James Bond 007အေးငါဆရာငါ့ကိုပေးခင်ဖြိုးစပွန်000000007ဒါနဲ့ဆရာအင်္ဂလိပ်လိုစပွန်ဆိုတာမြန်မာလိုဇွန်းမဟုတ်ဘူးလားအင်္ဂလိပ်လိုစပွန်ကမြန်မာလိုဇွန်းလားSPDSOh my God!